မင်္ဂလာပါရှင်ရေဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဖေဖော်ဝါရီလ15ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတန်လွင်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါရရှင်ကျမဖီကီပါရေဒီယိုတန်လွင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဒဝဲမြို့နယ်ဝကုံမှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်ကဒေသခံနေအိမ်တွေကိုမီးရှို့တဲ့တွင်နှွေးချောင်းပိတ်ရမှာကျောင်းချေပြူတင်တန်းတွေမဖြစ်မနေဖွင့်ဖို့စစ်ကောင်စီညွှန်ကြားတဲ့တွင် NUG နဲ့ KIO ဟာနိုင်ငံတကာဥပဒေစံနှုန်းတွေကိုချိုးဖောက်နေတယ်လို့စစ်ကောင်စီကဆွဆွဲတဲ့သတင်းသတင်းပေးပို့ချက်မှာတော့ပြည်ရင်းစံစည်းနှုန်းကြီးမြင့်မှုကိုစစ်ကောင်စီမထိန်နိုင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီသတင်းနေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါတနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်ဝါကုံကျေးရွာမှာတိုက်ပွဲဖြစ်ပွားပြီးနောက်အထိနာခဲ့တဲ့စစ်ကောင်စီတပ်ကဒေသခံနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒဝဲအရှိတော် PDF ကတာဝန်တိုင်းကိုပြောပါရီးမနေ့ကဖေဖော်ဝါရီလ14ရက်နေ့မနက်10နာရီခွဲအချိန်လောက်မှာဒဝဲဘက်ကနေတပ်ဟင်အား100ကျော်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ PDF ပူးပေါင်းတပ်တို့ကြားဝါကုံကျေးရွာအနီးမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲအတွင်းအထိနာခဲ့တဲ့စစ်ကောင်စီတပ်ဟာဝါကုံကျေးရွာအတွင်းဝင်ရောက်လာပြီးနောက်ဒေသခံနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာကြောင့်နေအိမ်နှလုံးထက်မနည်းမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်။ဒီနေ့ဖေဖော်ဝါရီလ15ရက်နေ့မနက်ပိုင်းမှာလဲဝါကုံကျေးရွာကနေပြန်ထွက်လာတဲ့စစ်ကောင်စီတပ်နဲ့ PDF ပူးပေါင်းတပ်တို့ကြားတိုက်ပွဲထပ်မံဖြစ်ပွားနေပြီးညနေ4နာရီအချိန်ထိပစ်ခတ်မှုတွေဆက်ဖြစ်နေပြီးမြဲအခြေအနေသေးစိတ်မသိရသေးပါဘူး။ဝါကုံကျေးရွာဘက်ကစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ဒေသခံတွေဟာတိုက်ပွဲမဖြစ်ခင်ကတည်းကကြိုတင်ထွက်ပြေးတိမ်းရှောင်နေတာတွေရှိနေတာပါ။ဒဝဲအရှိတော်ဒေသမှာစစ်ကောင်စီတပ်နဲ့ PDF ပူးပေါင်းတပ်တို့ကြားနှစ်လနီးပါးအကြာတိုက်ပွဲငြိမ်သက်နေရကနေတကြော့ပြန်တိုက်ပွဲတွေထပ်မံဖြစ်ပွားခဲ့ပါရီ။တနင်္သာရီတိုင်းဒေသကြီးထဲမှာပြီးခဲ့တဲ့ဇန်နဝါရီလတစ်လအတွင်းစစ်ကောင်စီတပ်နဲ့ PDF ပူးပေါင်းတပ်တို့ကြားတိုက်ပွဲပေါင်းအကြိမ်30ထက်မနည်းဖြစ်ပွားခဲ့တယ်လို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Southern Monitor ကထုတ်ပြန်ထားပါတယ2023ခုနှစ်နွေရာသီကျောင်းပိတ်ရက်တွေအတွင်းအခြေခံပညာကျောင်းတွေမှာကျောင်းခြေပြုသင်တန်းတစ်ခုမဖြစ်မနေဖွင့်လှစ်ဖို့စစ်ကောင်စီကဖေဖော်ဝါရီလဒုတိယပတ်အတွင်းညွှန်ကြားလာတာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံအခြေခံပညာဦးစီးဌာနကနေစာသင်ကျောင်းတွေမှာလာမယ့်နွေရာသီကျောင်းပိတ်ရက် match လာအတွင်းမှာသင်တန်းတစ်ခုခုကိုမဖြစ်မနေဖွင့်လှစ်ဖို့ညွှန်ကြားလာတာပါစစ်ကောင်စီရဲ့ညွှန်ကြားချက်မှာတိကျသေးကြတဲ့သင်ယိုးသတ်မှတ်ချက်မပါရှိပဲဒေသအခြေအနေတွေအရသင်တန်းတွေဖွင့်ရမှာရင်းငယ်လိမ်မာသင်တန်းချက်ချီနီသင်တန်းအားကစားသင်တန်းပကြီသင်တန်းကွန်ပျူတာသင်တန်းစသဖြင့်သင်လျော်တဲ့သင်တန်းတစ်ခုခုကိုဖွင့်လှစ်ပို့ချရမယ်လို့ဆိုပါတယ်နွေရာသီသင်တန်းတွေကို2023ခုနှစ်နွေရာသီအခြေခံပညာကျောင်းပိတ်ရက်ကာလမတ်လအတွင်းဆောင်ရွက်ရမှာဖြစ်ပြီးသင်တန်းကာလကိုမိမိတို့ကြောင်းလိုက်သင့်တော်တဲ့အချိန်အတွင်းသတ်မှတ်ဖွင့်လှစ်နိုင်တယ်လို့ဆိုထားပါတယ်။စာသင်ကျောင်းတွေမှာနွေရာသီကျောင်းပိတ်ရက်အတွင်းသင်တန်းတွေဖွင့်ခိုင်းတာဟာကလေးငယ်တွေကိုနိုင်ငံရေးအရာအသုံးချရုံတက်တက်သားဖြစ်တယ်လို့ CDM ဆရာမတွေနဲ့ကျောင်းသားမိဘတွေကဝေဖန်တာပါကျောင်းသားမိဘတို့ကလည်းလုံခြုံရေးစိတ်မချရတဲ့အချိန်မှာမိမိတို့ကလေးငယ်တွေကိုရင်ဓမမနဲ့သင်တန်းတက်ခိုင်းဖို့ကမလွယ်ကူလှဘူးလို့ဆိုပါရယ်။ကျောင်းခြေပြုသင်တန်းတွေကိုအရင်နှစ်တွေကကျောင်းလိုက်ပြုလုပ်လို့ရှိကြပေမဲ့နှစ်စဉ်အချိန်မှန်ပြုလုပ်လို့ရှိတာမဟုတ်ဘဲကျောင်းရဲ့ကိုယ်ပိုင်အစီအစဉ်နဲ့သာသင်တန်းတွေဖွင့်လှစ်ကြရတာကြောင့်သင်တန်းမဖွင့်တဲ့ကျောင်းတွေလည်းရှိခဲ့ပါရယ်။ဒီနှစ်မှာတော့ကျောင်းတိုင်းကိုမဖြစ်မနေဖွင့်လှစ်ဖို့စစ်ကောင်စီကညွှန်ကြားလာတာဖြစ်ပါရယ်။မျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဆက်နွယ်တဲ့ PDF အဖွဲ့တွေအပါအဝင်ကချင်လွတ်မြောက်ရေးအဖွဲ့ KIO KIA တို့ဟာပညာရေးကဏ္ဍမှာတိုက်ခိုက်ဖျက်ဆီးမှုတွေလှုပ်ဆောင်ပြီးနိုင်ငံတကာဥပဒေစံနှုန်းတွေကိုချိုးဖောက်နေတယ်လို့အာဏာသိမ်းစစ်ကောင်စီကဆွဆွဲလိုက်ပါတယ်။ဒ
Titrain Pisongo, Chiliga, then Sapit Havarishin. နှစ်ထောင်နှစ်ဆက်တခုနှစ်ဖေဖော်ဝါရီတရနေ့ကနေနှစ်ထောင်နှစ်ဆက်သုံးဇန်နဝါရီလကော်ဒီအန်ယူဂျီဖွဲ့ရဲ့စီခိုင်မှုအရပီဒီအက်အဖွဲ့တွေကနိုင်ငံတော်ဝန်ရှိစာတင်ကြောင်းတက္ကသိုလ်ကောလိပ်တွေမှာဘုံခွဲတိုက်ခိုက်မှု926ကျင်းပြုလုပ်ခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ဒါပြင်အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုCDMမလုပ်ဘဲစာတင်ကြောင်းတွေမှာစာတင်နေတဲ
ံကြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အမှတ်2429မှာလက်နက်ကင်တိုက်ခိုက်တဲ့သူတွေအနေနဲ့ကလေးငယ်တွေရဲ့ပညာသင်ကြားခွင့်တွေ၊ကျန်းမာရေးဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးအနှောင့်အယှက်ဖြစ်စေမဲ့လုပ်ရက်တွေကိုရှောင်ကျဉ်ဖို့တိုက်တွန်းထားတာပါ။အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောခွင့်ရဦးနေဖုံးလက်ကတော့အခုလိုထုတ်ပြန်မှုဟာစစ်အုပ်စုအနေနဲ့သူတို့ကိုယ်သူတို့သူတော်ကောင်းကြီးတွေဖြစ်ပြီးကျန်တဲ့လူတွေကိုအကြမ်းဖက်နေတဲ့အသွင်ဖြစ်အောင်ပုံဖော်တဲ့နည်းလမ်းသာဖြစ်တယ်လို့တုံ့ပြန်ပါတယ်။ဒီအကြမ်းဖက်ဆဲအုပ်စုဟာဒီလိုပဲเนาะပုံအတုတွေတုံးမယ်ပြီးရအခါမှာဒီသူတို့လုပ်တဲ့ဟာကိုလည်းသူများလုပ်တယ်လို့ဆွဆွဲမယ်အဲပြီးရအခါမှာဒီဟို narrative ပေါ့เนาะဒီဇလန်းအတုအယောင်တွေဖန်တီးပြီးတော့သူတို့ပဲဘာမှမလုပ်တဲ့အောင်သူတို့ကတော့သူတော်ကောင်းကြီးတွေပေါ့เนาะဟောသူတော်ကောင်းကြီးတွေအဲကျန်တဲ့သူတွေကတော့ဒါအကြမ်းဖက်နေတယ်ဆိုတော့အသွင်ကိုဒါလက်ရှိအဖြစ်အပျက်နဲ့လုံးဝဆန့်ကျင်စွာပေါ့နော်ဒါတွေကိုပုံဖော်ပြီးတော့ဟိုသူတို့တတ်နိုင်သမျှနီးလန်းလမ်းကြောင်းတွေကနေပြီးတော့ဒါပြောနေတဲ့ကိစ္စတွေကဒါရိုးနေပြီဖြစ်ပါတယ်ဗျစစ်ကောင်စီကတော့ NUG နဲ့ဆက်နွယ်နေတဲ့ PDF အဖွဲ့တွေဟာစာတင်ကြောင်းတွေကိုတိုက်ခိုက်ဖျက်ဆီးတာဆရာဆရာမတွေကိုလုံးကြံတပ်ဖြတ်မှုတွေပြုလုပ်ခဲ့တဲ့အပြင်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကဥပဒေအရတားမြစ်ထားတဲ့စာတင်ကြောင်းတွေကိုစစ်ရေးအရအသုံးပြုတာကိုလည်းတွေ့ရှိရတယ်လို့ထုတ်ပြန်ထားတာပါပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့မှာစကိုင်းတိုင်းကတားမြို့နယ်မိုတာလီကျေးရွာမှာရှိတဲ့အထက်ကမိုတာလီစာတင်ကြောင်းအတွင်း KIA နဲ့ PDF တပ်ဖွဲ့တွေစစ်ကောင်စီတပ်ကိုတိုက်ခိုက်ဖို့စာတင်ကြောင်းဝင်အတွင်းစစ်စခန်းလိုတဲအိတ်ဘန်ကာတွေနဲ့ဂရုကျင်းတွေပြုလုပ်ထားတာကိုတွေ့ရှိရတယ်လို့စစ်ကောင်စီကဓာတ်ပုံနဲ့တကွဖေဖော်ဝါရီလ14ရက်နေ့မှာထုတ်ပြန်ပါတယ်ကချင်လွတ်မြောက်ရေးအဖွဲ့ KIO KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဘိုးမူကြီးနော်ဘူးကတော့ KIO ဘိုးကော်မတီရဲ့အမှုအရစာတင်ကြောင်းတွေမှာတဲခိုဖို့နဲ့ဘန်ကာတွေလုတ်ဖို့ခွင့်ပြုချက်မရှိဘူးလို့တန်လွင်တိုင်းကိုပြောပါတယ်ကျွန်တော်တို့ KIO ဘိုးကော်မတီရဲ့အမှု policy နဲ့ပြောမယ်ဆိုလို့ရှိရင်တော့ KIO policy ကဒီစာတင်ကြောင်းတို့တော့ဖျားကြောင်းတို့မှာကျွန်တော်တို့တဲခိုဖို့ဆိုတာကျွန်တော်တို့ခွင့်ပြုချက်မရှိဘူးဘန်ဂါဒီလုခါဘူဆိုတာလည်းကျွန်တော်တို့အတွက်တော့မရှိဘူးဒါမှတခုရှိတာကတော့ခုကတော့ပြည်သူလူထုတည်လဲစာတီကျောင်းပြားလဲအလုံးကဒီစကားစားရဲ့ဒီလေကျောင်းညာကိုကာကွယ်ဖို့ကတော့သူတို့ပါတာသူတို့ကတုပ်ချင်းတိထိုးတာတွေဘန်ဂါဒီလုတာတွေတော့အလုံးရှိမှာပါအဲ့ဒါကိုစကားစားပက်ကနဲ့ကျွန်တော်တို့ okay ရေဒီကိုဒီအစ်စ်တင်ဆွဆွဲတာလည်းဖြစ်နိုင်တယ်ကချင်လွမြောက်ရေးအဖွဲ့ KIO ဟာဒေသကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ပူးပေါင်းပြီးကချင်ပြည်နယ်အပါအဝင်စကိုင်းတိုင်းကနယ်မြေတချို့မှာစစ်ကောင်စီတပ်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့အင်အားကြီးတိုင်းသားလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တစ်ခုဖြစ်ပါတယ်။ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ဖွဲ့စည်းထားတဲ့ GCPEA အဖွဲ့အစည်းရဲ့လက်နက်ကင်ပြည်ပခအတွင်းစာတင်ကြောင်းတွေနဲ့တက္ကသိုလ်တွေကိုစစ်ရေးအရအသုံးပြုခြင်းကနေကာကွယ်ဖို့လမ်းညွှန်ချက်မှာတော့ပညာရေးနဲ့သက်ဆိုင်တဲ့နေရာတွေကိုစစ်ရေးရည်ရွယ်ချက်အတွက်အသုံးချခွင့်မရှိကြောင်းတားမြစ်ထားတာပါ။တိုက်ပွဲဖြစ်ပွားတာမရှိပဲစစ်ကောင်စီတပ်ရဲ့လေရင်ကနေပစ်ခတ်မှုကြောင့်ပြီးခဲ့တဲ့နှစ်စက်တင်ဘာလ16ရက်နေ့ကသခိုင်းတိုင်းတပဲရင်မြို့နယ်လက်ရက်ကုန်းကြီးရွာကစာတင်ကျောင်းမှာစာတင်နေတဲ့ကလေးငယ်6ဦးအပါအဝင်73ဦးသေဆုံးခဲ့ရတာပါ BNI မြန်မာ Peace Monitor ရဲ့ကြောက်ယူထားတဲ့အချက်အလက်တွေအရစစ်ကောင်စီကအရက်သားတွေနေထိုင်ရာရက်ရွာတွေစာတင်ကျောင်းနဲ့စစ်ဘေးရှောင်စခန်းတွေကိုပစ်မှတ်ထားပုံကျဲတိုက်ခိုက်တာတွေအများဆုံးတွေ့ရှိရတယ်လို့ဇန်နဝါရီလ31ရက်နေ့မှာထုတ်ပြန်ထားပါတယ်အာနာသိန်းနဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေအခုနှစ်ဇန်နဝါရီလ25ရက်နေ့အထိအရက်သားနေထိုင်တဲ့ရက်ရွာတွေ PDF တပ်ဖွဲ့တွေရဲ့လှုပ်ရှားမှုနယ်မြေတွေနဲ့ IRO တွေရဲ့ထိန်းချုပ်နယ်မြေတွေကိုလေးချောင်းကနေဘုံကျဲတိုက်ခိုက်တဲ့ရက်ပေါင်း258ရက်အထိရှိခဲ့တယ်လို့ BNI မြန်မာ Peace Monitor ကဆိုထားပါတယ်သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။လက်ကျန်စပါးနေပါလာမှုနဲ့အတူပြည်ရင်းဆန်စင်းလုံးအစမတန်မြင့်တက်လာတဲ့ပြဿနာကိုစစ်ကောင်စီဘက်ကထိန်းသိမ်းနိုင်ခြင်းမရှိသေးဘူးလို့စံလုံငန်းရှင်တွေကတန်လွင်တိုင်းကိုပြောပါရယ်။ဒီအကြောင်းပြေဆုံးကိုတော့မြားရမုံကတင်ဆက်ပေးထားပါရယ်ရှင်။ပြည်ရင်းဆန်စင်းလုံးဟာဈေးကွက်အတွက်လက်ကျန်စပါးနေပါလာတာ။နိုင်ငံတကာဈေးကွက်မှာဆန်စင်းလုံးမြင့်တက်လာတာ။
အထွေထွေကုန်ကျစရိတ်ကြီးမြတ်မှုတွေကြောင့်စံချိန်တင်စေနှုန်းမြင့်တက်လာခဲ့တာဖြစ်ပါတယ်။စံစေနှုန်းဟာပြီးခဲ့တဲ့ဇန်နဝါရီလကစပြီးဈေးကွက်အတွင်းမှာပေါ်ဆန်းတက်အိတ်ကိုကျပ်9000ကုထောင်ဝန်းကျင်ကနေကျပ်8000ထောင်ဆန်ကျန်းအိတ်မထတက်အိတ်ကိုကျပ်4000ခွဲကနေကျပ်6000ထောင်လောက်ထိဈေးနှုန်းဆက်တိုက်မြင့်တက်လာတာဖြစ်ပါတယ်။စံစေနှုန်းအစမတန်မြင့်တက်လာမှုနဲ့တူစပါးဈေးနှုန်းကလည်း
ပြောပါတယ်တပားစေးရဲ့တအားထိုးတက်နေဆိုတော့ဒီဆမ်မှုရေးဆန်ချောဆိုပေါင်းတရားနှစ်ဆယ်ဆိုတိုင်းနှစ်ဆယ်ကျော်နှစ်ဆယ်နဲ့နှစ်ပိုင်းနှစ်ဆယ်နဲ့တုံးတဲ့ကုဆန်ကျန်းဒီအကျန်းဆန်တော့မှကျန်းစပါတော့မှဆက်ရှိပိုင်နဲ့အကျန်းနော်ဒီဆန်ကျန်းတော့ဆက်ရှိပိုင်အဲ့လာတော့မှကိုလို့တလားလို့ဆလာမရဘူးစရာမရဘူးဆရာလည်းရတာဒီချပအပြေးမှမစပါတရားမရဘူးလက်ရှိမှာတော့ပြည်တွင်းဆန်စင်းအောင်စန်းချင်းတင်မြင့်တက်လာမှုကိုထိန်းချုပ်ဖို့အတွက်စစ်ကောင်စီနဲ့မြန်မာနိုင်ငံဆန်စပါအသင်းချုပ်တို့ညှိနှိုင်းဆောင်ရွက်နေပေမဲ့ဈေးကွက်အတွင်းဆန်စင်းအောင်ကျဆင်းလာခြင်းမရှိသေးပါဘူးမြန်မာနိုင်ငံဆန်စပါအသင်းချုပ်ကတော့ဆန်စင်းအောင်တည်ငြိမ်ဖို့အတွက်အလုပ်ယုံဆက်ယုံနဲ့ဆက်မှုဆောင်ကဝန်ထမ်းတွေကိုတက်တာတဲ့ဈေးနှုန်းနဲ့ရောင်းချပေးဖို့တင်ပြထားတယ်လို့ဆိုပါတယ်။ပြည်တွင်းဆန်ဈေးနှုန်းဟာလက်စင်မီမမှန်တော့73စီဈေးနှုန်းမြင့်တက်နေတာ။တည်ယူပို့ဆောင်ရေးဈေးကြီးမြင့်နေတာအပြင်အထွေထွေကုန်ကျဈေးနဲ့ထုတ်လုပ်မှုဈေးတွေကြီးမြင့်နေတာကြောင့်လည်းဈေးနှုန်းပုံမမြင့်တက်နေတာဖြစ်ပါတယ်။ဆန်ဆိုင်ပိုင်ရှင်တို့ကလည်းဆန်ဈေးနှုန်းတွေဆက်တိုက်မြင့်တက်လာတာဟာစပားဈေးနှုန်းမြင့်တက်လာတာကြောင့်ဖြစ်ပြီးကုန်တယ်တွေကဈေးတင်တာကြောင့်လည်းပါဝင်တယ်လို့ဒီနေ့ရောင်းဈေးဟာနောက်နေ့ကိုပြောင်းဝဲတဲ့ဈေးနှုန်းဖြစ်နေရတယ်လို့ပြောပါတယ်။စပားစီတက်လို့ကိုစပားစီတက်လို့ဆန်စီတက်တော့အဲ့လိုမျိုးပေါ့။နောက်ဆက်သမားတွေဟိုစပားဝယ်ရဆက်လို့အဲ့လိုမျိုးပေါ့။စပားတွေကလက်ထမရှိတာမရှိကြတော့ပေါ့။လက်ထမ။အဲ့ဒါစပားအကုန်လုံးလက်ထမမရှိတော့စပားစီတက်တော့အဲ့လိုမျိုးပေါ့။ဈေးတော့တော်တော်လေးတက်သွားတယ်။ဆက်ကြည့်အခုကိုရောင်းရင်ဈေးနောက်လေးကိုပြန်ဝယ်ရတဲ့ဈေးဖြစ်တော့ပေါ့။အစ်ကိုတော့နည်းနည်းစိတ်ညာတာပေါ့။ကိုရောင်းလိုက်တယ်ဒီနေ့ရောင်းလိုက်တယ်။နောက်ညကိုရောင်းလိုက်ဈေးကိုပြန်ဝယ်ရတဲ့ဈေးဖြစ်နေတာပေါ့။အဲ့ဒါပေါ့။ဈေးကွက်အတွင်းမှာတော့ဆန်စင်းနှုံဆက်တိုက်မြင့်တက်နေပေမဲ့ရှေ့ဆက်ဆန်စင်းနှုံတွေထပ်မံမြင့်တက်လာမှာကိုစိုးရိမ်မြေဝဲယူစုဆောင်သူတွေရှိတဲ့အတွက်ဝဲလိုအားမြင့်တက်နေတယ်လို့သိရပါတယ်။မြန်မာနိုင်ငံဟာစပားဆိုင်အေက18တန်းကျော်ရှိနေတာဖြစ်ပြီးနှစ်စဉ်စပားတန်ချိန်တန်းနဲ့ချီထွက်ရှိနေတာဖြစ်ပါတယ်။ထွက်ရှိလာတဲ့စပားတွေကိုကြိတ်ခွဲရောင်းချပြီးနိုင်ငံပေါင်း22နိုင်ငံကိုနှစ်စဉ်စံတန်းချိန်3တန်းနီးပါးတင်ဖို့ရောင်းချနေတာပါ။ဒါပေမဲ့ပြည်တွင်းဆန်ဈေးကွက်ဟာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်အတွင်းဈေးနှုန်းအစမတန်ကြီးမြင့်မှုနဲ့အကြက်တဲကိုပါထပ်မံရင်ဆိုင်နေရတာဖြစ်ပါတယ်။မြို့သားညီညွတ်ရေးဆိုရ NUG နဲ့ဆက်နွယ်တဲ့ PDF အဖွဲ့တွေကပညာရေးကဏ္ဍမှာတိုက်ခိုက်ဖျက်ဆီးမှုတွေလှုပ်ဆောင်ပြီးနိုင်ငံတကာဥပဒေစံနှုန်းတွေကိုချိုးဖောက်နေတယ်လို့အာဏာသိမ်းစစ်ကောင်စီကဖေဖော်ဝါရီလ14ရက်နေ့မှာစွပ်စွဲထုတ်ပြန်ထားပါတယ်။စစ်ကောင်စီစွပ်စွဲချက်အရ2021ခုနှစ်ဖေဖော်ဝါရီတရက်နေ့ကနေ2023ဇန်နဝါရီလကုန်အထိ NUG အဖွဲ့ရဲ့စေခိုင်းမှုအရ PDF အဖွဲ့တွေကနိုင်ငံတော်ဝန်ရှိစာတင်ကြောင်းတက္ကသိုလ်ကောလိပ်တွေမှာဘုံခွဲတိုက်ခိုက်မှု928ကြိမ်မီးရှို့ဖျက်ဆီးမှု123ကြိမ်စာတင်ကြောင်းတွေမဖွင့်မှုချင်းချောက်မှု115ကြိမ်ပြုလုပ်ခဲ့တယ်လို့စွပ်စွဲထားပါတယ်။စစ်ကောင်စီရဲ့ဆွဆွဲချက်ပေါ် NUG အနေနဲ့ဘလို့တုံ့ပြန်လိုက်လဲ။ဘာကြောင့်စစ်ကောင်စီကဒီဖြစ်စဉ်တွေကိုထုတ်ပြန်နေတာလဲဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးဆိုရ NUG ဝန်ကြီးချုပ်ယုံပြောခွင့်ရဦးနေဖုံးလက်ကိုအာသစ်ကဆက်သွယ်မေးမြန်းထားပါရယ်။အရင်ဆုံးအနေနဲ့စစ်တပ်အာဏာသိမ်းမှုကြောင့်လက်နက်ကိုင်ပဋိပက္ခတွေဖြစ်ပွားနေတဲ့အချိန်မှာစစ်ကောင်စီက NUG ကိုနိုင်ငံတကာဥပဒေစံနှုန်းတွေချိုးဖောက်နေတယ်လို့ဆွဆွဲချက်အပေါ်ဗာများတုံ့ပြန်ခြင်းလဲ။ဒီအကြမ်းဖက်စစ်အုပ်စုရဲ့ဒီပြန်ကြရေးပေါ့နော်ပြန်ကြရေးဒီစော်မဲလုံးလိုလူမျိုးတွေကထောက်လျှောက်လဲဒီလိုမျိုးမူတာဝါဒတွေတုံးပြီးတော့နီလန်းပေါင်းစုံနဲ့လိန်လေလှည့်ပြားပြီးတော့လှုပ်တဲ့ကိစ္စတွေကဒါကျွန်တော်ပြည်သူတွေအတွက်တော့အထူးဆန်းမဟုတ်ဘူးပေါ့နော်မှန်တမ်းပြောရင်ကဘာအတွက်လည်းအထူးဆန်းမဟုတ်တော့ပါဘူးတကယ်ဒီလူတွေရဲ့ဒီစေအုပ်စုရဲ့အကျင့်စရိုက်ပေါ့နော်သူတို့ရဲ့လုံးရုပ်ထရှိတဲ့ကိစ္စတွေကိုတိထားပြီးသားသူတွေဆိုရင်တော့နော်ဒီကိစ္စတွေကိုဒါနားလည်မှာဖြစ်ပါတယ်တကယ်တမ်းမြေပြင်မှာတကယ်ပြည်သူလူထုကိုဟိုပြစ်မှတ်ထားပြီးတော့အကြမ်းဖက်မှုတွေပြုလုပ်နေတာတွေတပ်ဖြတ်နေတာတွေနောက်ပြီးတော့ပြည်သူလူထုရဲ့အိုးအိမ်စည်းစိမ်ကိုဖျက်ဆီးနေတာတွေနောက်ပြီးတော့ကလေးငယ်ပါမချမ်းပေါ့နော်ကိုယ်ဝင်ဆောင်မိငယ်ပါမချမ်းအဖိုးအဖွားတွေပါမချမ်းနော်လေချောင်းကနေရောနော်မြေပြင်ကနေရောနီလန်းပေါင်းစုံနဲ့ပြည်သူတွေထောင်ပေါင်းများစွာဟိုဒါ
တက်ဖြတ်နေရတယ်နော်နောက်ပြီးတော့ပြည်သူတွေရဲ့အိုးအိမ်စီးစင်နေဆိုရင်လည်းအိမ်ယာတွေဆိုရင်လည်းအခု9000ကျော်လောက်ရှိတယ်ကျွန်တော်တို့မီးရှို့အဲဖြတ်စည်းရခဲ့တာတွေပေါ့နော်ရွာတွေကိုဝင်ပြီးတော့မီးရှို့ဖြတ်စည်းတယ်အဲအိမ်တွေကိုဒါ9000အိမ်လုံးရေ9000ကျော်လောက်ဒါမီးရှို့ဖြတ်စည်းခံရတာတွေရှိတယ်ဟောဒီလိုကိစ္စတွေကိုလုံးတဲ့သူတွေဟာအချမ်းဖတ်ဆဲအုပ်စုနော်နောက်ပြီးတော့အချမ်းဖတ်အဖွဲ့အပြင်အတွင်ကိုပြောင်းသွားတဲ့ဒီဗမာတပ်မတော်ဖြစ်တယ်ပြီးတော့ဗမာတပ်မတော်ဒီတပ်မတော်စစ်မင်းအောင်လိုင်တို့ဦးဆောင်တဲ့ဒီတပ်မတော်မြန်မာတပ်မတော်အပြင်ဒီသူတို့တွေလက်သက်မွေးထားတဲ့ဒီပြူစောထီတို့ဒီသွေးတောက်တို့ဆိုတော့အဖွဲ့တွေဖြစ်တယ်ဆိုတော့တော့ဒါတကယ်မြေပြင်အခြေအနေကိုတကယ်တိလာတဲ့သူတွေဆိုရင်ဒါတိကြမှာဖြစ်ပါတယ်ဗျဒီအကြံဖက်ဆဲအုပ်စုဟာဒီလိုပဲเนาะပုံအတုတွေသုံးမယ်ပြီးရခါမှာဒီသူတို့လုတ်တဲ့ဟာကိုလည်းသူများလုတ်တယ်လို့ဆွဆွဲမယ်အဲပြီးရခါမှာဒီဟို narrative ပေါ့เนาะဒီဇလန်းအတုအယောင်တွေဖန်တီးပြီးတော့သူတို့ပဲဘာမှမလုပ်တဲ့အောင်သူတို့ကတော့သူတို့ကတော့သူတို့ကောင်းကြီးတွေပေါ့နော်သူတို့ကောင်းကြီးတွေကြံတဲ့သူတွေကတော့ဒါအကျန်းဖတ်နေတယ်ဆိုတော့အသွင်ကိုဒါလက်ရှိအဖြစ်ပြတဲ့လုံးဝဆန့်ကျင်စွာပေါ့နော်ဒါတွေကိုပုံဖော်ပြီးတော့ဟိုသူတို့တတ်နိုင်သမျှနီလန်းလမ်းကြောင်းတွေကနေပြီးတော့ဒါပြောနေတဲ့ကိစ္စတွေကဒါရိုးနေပြီဖြစ်ပါတယ်ဗျစစ်ကောင်စီကတစ်ဖက်မှာလည်းစာတင်ဂျာနယ်ကိုဘုံကျဲတိုက်ခိုက်ခဲ့လို့လက်ရက်ကုန်ဖြစ်စီနေတဲ့ကလေးသူငယ်တွေတည်ဆုံးခဲ့တာတွေရှိတော့အခုလိုမျိုး NUG ကိုဆွဆဲပြောဆိုမှုကဘယ်လိုမျိုးရည်ရွယ်ချက်တွေရှိတယ်လို့ယူဆပါသလဲ NUG ဘက်ကပြောရမယ်ဆိုရင်ကျွန်တော်တို့ NUG အနေနဲ့အစိုးရတရက်အနေနဲ့ပေါ့နော်မြန်မာနိုင်ငံတရားဝင်အစိုးရတရက်အနေနဲ့ဒီကာဝေးဝန်ကြီးဌာနဆိုတာရှိတယ်ကာဝေးဝန်ကြီးဌာနရဲ့အောက်မှာတစ်ချိန်ကျရင် Federal တက်မတော်ဖြစ်လာမယ်နော် Federal တက်မတော်ရဲ့အမရေဖြစ်တဲ့PDF ပေါ့နော်ပြည်သူ့ကာကွယ်ရေးတပ်မတော်ကိုနော်ကျွန်တော်တို့ပြည်သူတွေရဲ့နောက်ပြီးတော့တိုင်းဒေသအင်အားစုတွေရဲ့ပေါင်းဆက်ပြီးတော့ကျွန်တော်တို့ဒါတီထောင်နေတာဖြစ်တယ်ပေါ့နော်အဲ့လိုတီထောင်တဲ့အခါမှာတကယ်ကိုစနစ်တကျကျွန်တော်တို့ Code of Conduct တွေရှိတယ်နောက်ကျင့်ဝတ်တွေစစ်တီရောကျင့်ဝတ်တွေနောက်ပြီးတော့ Chain of Command လို့ခေါ်တဲ့အမိန်ပေးကိုယ်ကဲမှုစနစ်တွေဒါတွေနဲ့ကျွန်တော်တို့ကတပ်မတော်တရက်အနေနဲ့စနစ်ကျတဲ့တပ်မတော်တရက်ပေါ့နော်လက်ရှိအကြမ်းဖက်အုပ်စုအတွင်ကိုကူးပြောင်းသွားပြီဖြစ်တဲ့မြန်မာတပ်မတော်နေရာမှာအစားထိုးဖို့အတွက်ကျွန်တော်တို့က Federal တပ်မတော်ဆိုတာကြီးကိုရည်မှန်းပြီးတော့ဒီ PDF တွေကိုဒါစတင်ပြုစုပြောထောင်နေတာဖြစ်ပါတယ်ဗျဒီလိုမျိုးဒီ Code of Conduct တွေဆိုရင်လည်းဒါပြဋ္ဌာန်းသတ်မှတ်ထားအောင်နေမကဘူးပေါ့နော်ကျွန်တော်တို့တွေတေးချအောင်ကျွန်တော်တို့တင်နန်းတွေပေးတာတွေနောက်ပြီးတော့ Psycho Test တွေစစ်တာတွေနော်ဒီလိုကိစ္စတွေဆိုရင်လည်းပဲဒီကာကွယ်ရေးဝန်ကြီးဌာနအောက်ကနေပြီးတော့အောက်ကရှိနေတဲ့ဒီ PDF တွေကိုစနစ်တကျဒါမျိုးတွေလည်းလေ့ကျင့်သင်ကြားပေးနေတာဖြစ်ပါတယ်။နောက်ပြီးတော့အကယ်လို့များဒီ PDF တွေတဲကပဲဖြစ်ဖြစ်ပေါ့နော်။နောက်ပြီးတော့ဒီ NUG နဲ့ MOD နဲ့ချိတ်ဆက်ထားတဲ့ Local Defense Force တွေတဲကပဲဖြစ်ဖြစ်ပေါ့နော်။နောက်ပြီးတော့အခြားဒီတော်လန်ရေးအင်အားစုတပ်ဖွဲ့တွေကပဲဖြစ်ဖြစ်ပေါ့။တစုံတရာပြည်သူလူထုအပေါ်မှာကျွန်တော်တို့ကျူးလွန်တဲ့ပြစ်မှုမျိုးတွေနောက်ပြီးတော့အပြစ်မရှိတဲ့เนาะကျွန်တော်တို့အရသားတွေကိုအဲကျွန်တော်တို့တိုက်ခိုက်တာမျိုးတွေပေါ့နော်ဒါမျိုးတွေရှိခဲ့လို့ရှိရင်လည်းပဲเนาะကျွန်တော်တို့တိုင်ကြားလာမှုတွေပေါ့မူတည်ပြီးတော့ကျွန်တော်တို့ကချက်ချင်းကိုပဲကျွန်တော်တို့အရေးယူဆောင်ရွက်တာတွေကျွန်တော်တို့ရှိပါတယ်။เนาะချက်ချင်းကိုပဲကျွန်တော်တို့ဒါစုံစမ်းစစ်ဆေးရေးကော်မတီတွေဖွဲ့တာမျိုးတွေပြီးရခါမှာလိုအပ်ရင်အဲဒီလိုကိစ္စမျိုးတွေမှာပါဝင်တဲ့သူတွေကိုချက်ချင်းဖမ်းဆီးချုံနှောင်စစ်ဆေးတာမျိုးတွေဒါတွေကလည်းပဲ issue တွေကိစ္စရပ်တွေပေါ်လာတိုင်းမှာအချိန်မဆိုင်ပဲကျွန်တော်တို့ဒါတွေဆောင်ရွက်လျက်ရှိပါတယ်ဗျ။နောက်ဆုံးအနေနဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဗမာဖြစ်ဆက်ပြောကြလို့ပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကနော်ကျွန်တော်တို့တိုင်းပြည်ရဲ့ဘန်ဒါကိုတုံးဆွဲပြီးတော့နော်တိုင်းပြည်ရဲ့ပြည်သူလူထုကိုကာကွယ်ရမယ်လို့တန်ဋိဌာန်ပြုထားရတယ်ပေါ့နော်ပြည်သူလူထုကိုကာကွယ်ဖို့တာဝန်ရှိတဲ့ဒီစစ်တပ်ဆိုတာကြီးကဒီအကြမ်းဖက်အသွင်ကိုပြောင်းလဲသွားတာပေါ့နော်ဒီအကျင့်စရိတ်တာပြတ်ပြားနေတဲ့နော်ကျွန်တော်တို့စိတ်သက်ရုံညံ့တဲ့ဒီစစ်ဘုံချုပ်တွေရဲ့ဥဆောင်မှုကြောင့်ဒီတိုင်းပြည်ရဲ့ဒီစစ်တပ်ဆိုတဲ့ institution တစ်ခုလုံးကအကြမ်းဖက်အုပ်စုအသွင်ကိုဒါပြောင်းသွားတာဖြစ်တယ်ပြောင်းသွားပြီးတော့သူတို့နဲ့မထိုက်တန်တယ်ပေါ့နော်သူတို့ရာယူပိုင်ခွင့်မရှိတဲ့ဒါပြည်သူအာဏာကိုအကြောင်းမျိုးမျိုးပြပြီးတော့မတရားလုယူသိမ်းပိုက်ထားတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီလိုအနေအထားတစ်ခုကိုပြည်သူတွေရဲ့ပြည်သူလူထုရွေးကောက်တင်မြှောက်မှုကြောင့်ဖြစ်လာတဲ့ဒီ CRPH NUG NUCC စသဖြင့်ပေါ့နော်ဒီလိုအင်အားစုအဖွဲ့အစည်းတွေရဲ့နောက်ပြီးတော့တော်လန်ရေးတိုင်းသာတော်လန်ရေးအင်အားစုတွေရဲ့ဒါတွေအကုန်လုံးကပေါင်းပြီးတော့ဒီအကြမ်းဖက်အုပ်စုအတွင်ပြောင်းသွားတဲ့ institution တစ်ခုလုံးကိုဖြိုဖျက်ပြီးတော့ကျွန်တော်တို့တိုင်းပြည်ကိုခေတ်သစ်စနစ်သစ်အဖြစ်ထူထောင်နိုင်ဖို့ဒါစူးစမ်းနေတဲ့အခြေအနေဖြစ်ပါတယ်ဗျဒီလက်ရှိအခြေအနေကိုကျွန်တော်တို့တရားမြင်ဖို့လိုပါတယ်အကြမ်းဖက်ဆဲအုပ်စုကတော့ဒီလက်ရှိအခြေအနေနဲ့ပြောင်းပြန်ဖြစ်နေတယ်ဆိုတဲ့အနေအထားမျိုးကိုတော့သူတို့ဘက်ကတော့ဒါပြောမှာဖြစ်ပါတယ်ဗျ
နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။တောင်ကိုရီးယားနိုင်ငံသားတွေအတွက်ကာလာဒိုဗီဇာတွေပြန်လည်ထုတ်ပေးမယ်လို့ဆိုမျိုးတရုတ်တန်ယုံကကြေညာလိုက်ပါတယ်။ဒီသတင်းပြည်စုံကိုအာသစ်ကတင်ဆက်ပေးထားပါရဲ့ရှင်။တရုတ်နိုင်ငံအနေနဲ့တောင်ကိုရီးယားနိုင်ငံသားခရီးသွားဧည့်သည်တွေအတွက်ကာလာဒိုဗီဇာထုတ်ပေးတဲ့အစီအစဉ်ကိုဖေဖော်ဝါရီလ15ရက်နေ့မှာစတင်ပြီးပုံမှန်တိုင်းပြန်လည်ဆောင်ရွက်သွားမယ်လို့ဆိုမျိုးမှရှိတဲ့တရုတ်တန်ယုံမှထုတ်ပြန်ခဲ့ပါတယ်။အဲ့ဒီလိုလှုပ်ဆောင်မှုဟာတောင်ကိုရီးယားဘက်ကပြီးခဲ့တဲ့တစ်ပတ်အတွင်းဆောင်ရွက်ခဲ့တဲ့တရုတ်နိုင်ငံသားတွေအပေါ်ကိုကိုဗစ် -19 ဆိုင်ရာခရီးသွားကန့်သတ်ချက်တွေကိုဖြေလျှော့ပေးပြီးတဲ့နောက်မှာထွက်ပေါ်လာခဲ့တာပါ။လာမယ့်စနေနေ့မှစတင်ပြီးလုပ်ငန်းကိစ္စ၊ transit ကိစ္စနဲ့တခြားသောကုန်ယူကတာကိစ္စတွေကြောင့်တရုတ်နိုင်ငံကိုသွားရောက်မဲ့ကိုရီးယားနိုင်ငံသားတွေအတွက်ကာလာဒိုဗီဇာထုတ်ပေးခြင်းကိုဆိုမျိုးမှရှိတဲ့တရုတ်တန်ယုံနဲ့ဝန်ထမ်းတွေကပုံမှန်တိုင်းပြန်နဲ့ဆောင်ရွက်ပေးသွားမယ်လို့တရုတ်ဝင် WeChat အကောင့်ကနေကြေညာပေးခဲ့တာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဖြစ်စဉ်တွေမြင့်တက်ခဲ့တဲ့အချိန်တုန်းကတရုတ်နိုင်ငံမှာခရီးသွားဧည့်သည်တွေအတွက်ဂျပန်နဲ့တောင်ကိုရီးယားဘက်မှကန့်သတ်လိုက်တဲ့အခါမှာတရုတ်အစိုးရဘက်ကလည်းတောင်ကိုရီးယားနဲ့ဂျပန်နိုင်ငံသားတွေအတွက် transit visa ကိုမပေးတော့ဘဲပြန်လည်ရုပ်သိမ်းခဲ့တာပါတရုတ်အစိုးရအနေနဲ့ဆက်ရောက်ခရီးသည်တွေအတွက် quarantine ဝင်တဲ့ကန့်သတ်ချက်တွေကိုဖြေလျှော့ပေးပြီးတဲ့နောက်မှာတော့ပြည်ပခရီးသွားမှုတွေကတရှင်တိုးမြင့်တက်လာခဲ့တာဖြစ်ပါတယ်အခုအားကစားသတင်းမှာတော့ဘရာဇီးတိုက်စစ်မှုနေမာကိုရောင်းထုတ်ဖို့ BFG အတင်းစီစဉ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပြင်းထန်နာမည်ကြီးကလည်းအတင်း BFG အတင်းဟာဘရာဇီးတိုက်စစ်မှုနေမာကိုလာမယ့်ပြောင်းရွှေ့ဈေးကွက်မှာရောင်းထုတ်ဖို့ဆုံးဖြတ်လိုက်ပြီးလို့ပြည်တွင်းသတင်းတွေမှာဖော်ပြနေကြပါတယ်။အသက်30နှစ်ရဲ့ဘရာဇီးတိုက်စစ်မှုနေမာကို BFG အတင်းကပြီးခဲ့တဲ့2019ဘလုံးရာဒီမှာဘာစီလိုနာတင်းကနေကမ္ဘာစံချိန်ပြင်ပြောင်းရွှေ့ခြင်းယူရို222တန်းနဲ့ခေါ်ယူခဲ့တာဖြစ်ပါတယ်။နေမာနဲ့ BFG အတင်းတို့ချုပ်ဆိုထားတဲ့စာချုပ်အရ2026ခုနှစ်မှာတော်တန်ကုန်ဆုံးမှာဖြစ်ပေမဲ့ BFG အတင်းကတော့နေမာရဲ့ကွင်းတင်းခြေဆွဲနေပြီးအတင်းနဲ့ဆက်ဆံရေးအစီအမပြေတော့တဲ့အတွက်ရောင်းထုတ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့နေမာရဲ့မြင့်မားတဲ့လာဆာနှုံးတွေကြောင့်ခုံကြီးမဲ့အတင်းအတွက်ခက်ခဲရှိနေတာဖြစ်ပါတယ်။ပြင်တစ်ကလာတဲ့သတင်းတွေအရနေမာကိုရေးမထွက်ချက်စီးနဲ့မန်ယူတင်းတို့ကခေါ်ယူလာနိုင်ပွဲရှိနေပြီးကစားသမားကိုတိုင်ကလည်းအတင်းပြောင်းလာနိုင်တယ်လို့ရည်သားနေကြပါတယ်။ဘရာဇီးတိုက်စစ်မှုနေမာဟာအခုရာဒီမှာ BFG တင်းအတွက်ပြိုင်ပွဲဆုံးပွဲပေါင်း28ပွဲကစားပေးထားသလို Twin Go 18 Go ဂိုးဖန်တီးမှု16ကြိမ်ပြုလုပ်ပေးထားပါတယ်။တန်လွင်တိုင်းရဲ့နောက်ဆုံးရသတင်းအနေနဲ့အတူအားကစားသတင်းအနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ Radio တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှာနားတော်တာဆင်နိုင်ပါတယ်။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တန်လွင်တိုင်းရဲ့ website စာမျက်နှာနဲ့တန်လွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။